အားလုံးမင်္ဂလာပါ UK Basti ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာအားကစားအသင်းတွေအကြောင်းပြောရင်လည်းအာဆနယ်အသင်းရဲ့နီးပြမီခဲအာတီတာကအားလုံးသိထားတဲ့အတိုင်းလက်ရှိနေထားရအသင်းရဲ့တိုက်စစ်ပိုင်းအတွက်လာကဆက်ကိုရောင်းထုတ်ဖို့သူစဉ်းစားထားပြီးရောင်းထုတ်ဖို့ဆိုတဲ့အလွတ်ပြောင်းရွှေ့ချေဖို့အလက်ဆန်ဒါလာကဆက်ကအာဆနယ်ကို2019ခုနှစ်မှာပြောင်းလာခဲ့တယ်။လီယွန်ကပြောင်းလာပြီးတဲ့အချိန်တွေကအတိုင်းအတာတစ်ခုထိခြေစွမ်းပြနိုင်ခဲ့ပေမဲ့လည်းလက်ရှိနေထားရစာချုပ်တက်နောက်ဆုံးနှစ်ကိုရောက်ပြီးဆိုအာဆနယ်အသင်းကသူ့ကိုတစ်ပတ်3,800,000လောက်ပေးရတဲ့သူ့ရဲ့လောက်ခလာစာကိုတက်တာစေဖို့အတွက်အသင်းကိုစိုးစီးတောင်မှဇန်နဝါရီကာလမှာရောင်းထုတ်ချင်နေတယ်။ဆိုတော့လာကဆက်နေရာမှာအစားထိုးဖို့အတွက်သူတို့ target ထားတဲ့သတင်းတွေရှိတယ်အခုမနေ့ကညနေပိုင်းမှာတက်တဲ့သတင်းတစ်ပုဒ်ဆိုရင် Arsenal ဟာလက်ကစားနေရာမှာအစားထိုးမဲ့သူဖြစ်ရထားသူက Aston Villa ရဲ့တိုက်စစ်မှု Oli Watkins နဲ့ Everton တိုက်စစ်မှု Dominic Calvert-Lewin ဖြစ်တယ်လို့ဆိုထားတယ်ဒီကစားမနှစ်ယောက်ကတကယ်လေးအရေးသွေးမြင့်တဲ့ကစားမပါအထူးသဖြင့် Everton အသင်းမှာ center forward position ကောင်းကောင်းကစားနိုင်တဲ့ Dominic Calvert-Lewin နောက်တစ်ခုကတော့ position 2မျိုးလောက်ကစားနိုင်တဲ့ Oli Watkins တို့နှစ်ယောက်ဟာတကယ်ကို Arsenal အတွက်ဆုဖြစ်နိုင်လားဆိုတဲ့မေးခွန်းတွေရှိတယ်ဂိုးတော်ကိုရဲ့အဆိုအရ Arsenal ကအဲ့ဒီကစားမနှစ်ယောက်ကိုလိုချင်တယ်အဲ့ကစားမနှစ်ယောက်ရဲ့အခြေအနေကိုစောင့်ကြည့်နေစေဖြစ်တယ်ပြီးခဲ့တဲ့2ရက်3ရက်လောက်ဆိုရင် Arsenal က Napoli ရဲ့အသင်းကောင်းဆောင် Laurent Insigne ကိုလည်းသူတို့စိတ်ဝင်စားတယ် Insigne ကအသက်30ရှိပြီဆိုတော့အသက်အရွယ်အားဖြင့် La Gazette လို30ကစားမကိုထုတ်ပြီးတော့30ကစားမတစ်ယောက်ကိုပြန်ခန့်ဖို့ဆိုတာတော့ကျွန်တော်တော်တော်လေးမမြင်ဘူးဆိုတော့ကျွန်တော်ပြန်စဉ်းစားကြည့်တာ Arsenal အတွက်ကဖြစ်နိုင်ခြေက Alexander Lacazette ဟာတက်တမ်းမတိုးဘူးထွက်မယ်ဆိုရင်ပြီးကြတဲ့ Arsenal ဘက်ကတယောက်ခေါ်ရမယ် Lacazette အတွက်လည်း Arsenal ဘက်ကစဉ်းစားထားတာက Atletico Madrid ကသူ့ကိုပြန်ခေါ်ခြင်းနဲ့တီကိုက Lacazette Arsenal ကိုမပြောင်းခင်ပထမဦးစားပေးပြောင်းမယ်အသင်းမထင်မပဲနဲ့တီကိုက transfer ban ပိတ်ခံရတဲ့အတွက် Arsenal ကအခွင့်အရေးရပြီးတော့ Arsene Wenger ကခေါ်ခဲ့တာဆိုတော့ Lacazette ကို Arsenal ဘက်ကအခုလောလောဆယ်မှာ Juventus ကကမ်းလှမ်းမှုတွေလည်းရထားလို့တစ်ဖက်မှာတော့ AC Milan အသင်းကိုသူတို့ဘက်ကခေါ်ရင်ခေါ်လို့ရတယ်စောင့်ရသည်မှာပဲလွတ်ပြောင်းရွှေ့ခြင်းနဲ့ပြီးမယ်လို့ပြောထားတယ်လက်ရှိနေထားရ AC Milan အသင်းကလည်းသူတို့ဘက်ကတိုက်စစ်မှုတယောက်ကြည့်နေတော့ Alexander Lacazette က AC Milan လည်းဖြစ်နိုင်လို့ Atletico Madrid Juventus လည်းဖြစ်နိုင်တယ်ဒီနေရာမှာ Arsenal အသင်းဘက်ကလူငယ်ကစားမလေး Gabriel Martinelli ရဲ့အခြေအနေပေါ့ Martinelli ရဲ့အခြေအနေကဘာဖြစ်လဲဆိုတော့Martinelli ဟာတော်တော်လေးတိုးတက်တဲ့ကစားမတစ်ယောက်ဖြစ်တယ်တကယ်ရေးပါတဲ့ခြေစွမ်းပြရင်ကပြီးခဲ့တဲ့ရာသီမှာဒူးဒဏ်ရာပြင်းထန်စွာရလို့ကာလရှည်ကြာနားခဲ့ရတယ်ကစားမဘွားပြန်ပြီး recover ပြန်ဖြစ်ပေမဲ့ဒီပြမီကယ်အာတီတာလက်ထက်မှာသူလူစားဝင်ကစားရတာနှစ်ပွဲပဲရှိသေးတယ်ဆိုတော့သူ့ကိုအာတီတာကိုယ်တိုင်ကတိတ်မသုံးတဲ့အပေါ်သူကိုယ်တိုင်စိတ်ပြတ်နေတယ်အာဆနယ်အသင်းဟာသူ့ရဲ့အနာဂတ်အာဆနယ်အသင်းမှာပဲဆက်ကစားခြင်းနဲ့ဆိုပေမဲ့ဒီလိုမျိုးပွဲကစားခွင့်လုံးဝမရဘဲအသင်းရဲ့အရှင်မှာပါဝင်ခွင့်မရရင်တော့သူ့ရဲ့အနာဂတ်ကိုစဉ်းစားမယ်လို့လည်းဆိုထားတယ်။ Gabriel Martinelli ကအသက်20ပဲရှိသေးတယ်။ဒီကစားမလေးအတွက်မြောက်လန်ဒန်ကလပ်ကတော့တော်တော်လေးကိုစဉ်းစားနေရချက်ဖြစ်တယ်။အာဆနယ်အသင်းအနေနဲ့အလက်ရှိအနေထားရလူရသည်မှာအပြောင်းလဲလုပ်မယ်အထူးသဖြင့်ဆောင်းရာသီကာလမှာကိုအဒူးနဲ့မီကယ်အာတီတာကလိုတာတဲ့ပို့ပြီးတော့ငွေထပ်သုံးအောင်မယ်လို့ပြောထားတယ်သူတို့ရဲ့ project plan ရလက်ရှိနေထားရဆောင်းရာသီမှာငွေသုံးဖို့သူတို့ဘက်ကစီစဉ်ထားတယ်အီထူးကတော့အခုလောလောဆယ်မှာ Raheem Sterling ကိုသူတို့စောင့်ကြည့်လျက်ရှိတယ် Raheem Sterling ဟာ Arsenal အတွက်အရေးပါတဲ့သူဖြစ်လာနိုင်မလားဆိုတဲ့သတင်းတွေလည်းရှိတယ်ဆိုတော့လက်ရှိနေထားကကျွန်တော်တို့မီကယ်အာတီတာရဲ့ဒီနေ့ရာသီအခြေအနေကိုကျွန်တော်ပြန်ပြောပြမယ်ဒီနေ့ရာသီစ3ပွဲသူတို့ရှုံးတဲ့အခါမှာ pressure တွေအပုံပင်ဖြစ်တဲ့အချိန်မှာအပြောင်းလဲတွေစလုပ်ပြီးတော့ Arsenal ကနောက်ဆုံး4ပွဲမှာ3ပွဲနိုင်တဲ့ပွဲတည်နေ Premier League မှာ10မှတ်ရထားတယ်ဒါပေမဲ့ခက်တာက Arsenal အသင်းကလက်ရှိအချိန်ထိ consistent မဖြစ်နိုင်တာအတိုင်းအတာတစ်ခုထိနိုင်ထိုက်တဲ့ပွဲတွေမှာတော့ struggle ဖြစ်နေတယ်ဆိုတော့ Arteta ကအခုလက်ရှိနောက်ဆုံး3ပွဲဆက်နိုင်ပြီးမြောက်လန်ဒန်ဒါဘီမှာနိုင်တဲ့အချိန်မှာ Arsenal က Brighton ကိုတေးကြပြီးတော့မှ Mikel Arteta ကတော့သူတို့အသင်းအနေနဲ့ဒီတက်ပူတိုးတက်ဖို့လိုတယ်လို့တော့သူဝန်ခံလာတယ်အဒူးနဲ့ Arsenal အသင်းဘက်က Manchester City ရဲ့တောင်ပန်ကစားမ Raheem Sterling ရဲ့အခြေအနေကိုစောင့်ကြည့်နေတယ် Sterling ကတကယ်ကိုအရေးသွင်းပြင်းတဲ့တောင်ပန်ကစားမတစ်ယောက်ဖြစ်ပေမဲ့Jack Grealish ရောက်လာတဲ့အချိန်မှာ Sterling ရဲ့အခြေအနေဟာတော်တော်လေးဆိုးသွားတယ်ဒီတကူကလည်းနည်းနည်းတော့စဉ်းစားကြပါ Raheem Sterling ကအင်္ဂလန်လေဝေးစဉ်အသင်းမှာ Grealish ရဲ့ ahead မှာရှိပြီးတော့ဦးစားပေးကစားသမားဒါပေမဲ့ Pep Guardiola ရဲ့ Manchester City မှာတော့ Sterling ကဒုတိယဦးစားကစားသမားဖြစ်ပြီးတော့ Grealish က first choice ဖြစ်နေပြန်ရောဆိုတော့သူတို့တစ်ခုရဲ့ကြားပေါ် Raheem Sterling ကအခုလောလောဆယ် Manchester City နဲ့စာချုပ်တစ်ကိုညှင်းထားတယ်ပြီးတော့မှအသင်းပြောင်းနိုင်မှုကြည့်နေတယ်ဆိုတော့သူ့ကိုစိတ်ဝင်စားတဲ့ထက်မှာ Barcelona အသင်းပါတယ် Premier League ကတော့ Arsenal အသင်းကစိတ်ဝင်စားဆုံးဖြစ်တယ်ဆိုတော့ကစားမကိုယ်တိုင်က Premier League မှာလည်းအသားကျပြီးတော့ Premier League မှာပဲပါဝင်နိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေရှိတဲ့ကြောင့် Mikel Arteta နဲ့ Edu ကတော့ Raheem Sterling ရဲ့အခြေအနေကိုစောင့်ကြည့်နေတာပါ Arsenal အသင်းကဒီတချို့ report တွေမှာဆိုရင် Manchester United ရဲ့ကွင်းလယ်ကစားမ Donny van de Beek ကိုလည်းစောင့်ကြည့်နေတယ်လို့ပြောထားတယ် Daily Express နဲ့ Daily Mail ရဲ့အဆိုအရ Netherlands ကွင်းလယ်ကစားမက Louis van Gaal ကိုတိုင်သတိပေးထားတယ်မင်းအနေနဲ့ United ကမထွက်ဘူး United ကနေရုန်းကန်ပြီးနေရာမရဘူးဆိုရင်ကမ္ဘာဖလားအိမ်မက်တွေကိုမေးလိုက်တော့လို့ပြောထားတဲ့အခါ
အာဆနယ်အသင်းကလည်းဒူနီဗန်ဒဘိတ်ရဲ့အသင်းပြောင်းဖို့ကြိုးစားနေတဲ့အနေအထားကြောင့်ဒီခွင့်ရေးကိုအသုံးချခြင်းတယ်ဆိုတော့ Everton ကတော့ဒူနီဗန်ဒဘိတ်ကိုပို့ပြီးတော့ခေါ်ယူနိုင်ဖို့အတွက်အခွင့်အရေးကောင်းတယ်။ဘာကြောင့်လဲဆိုတော့ Everton နဲ့ Manchester United ကြားကဆက်ဆံရေးကတော်တော်လေးကောင်းသလိုဒီနှစ်သင်းကြားမှာအပြောင်းလဲနေတဲ့ကစားမတွေတော်တော်များများလေသူတို့ဘက်ကအယောင်းဝယ်လုပ်ဖူးတယ်ဆိုတော့ Everton အသင်းကဒူနီဗန်ဒဘိတ်ကိုခေါ်ဖို့လို့တဲ့ခါမှာ social လက်ခံမယ်ဆိုရင်သူတို့ဘက်ကခေါ်မယ်ဒါပေမဲ့ Arsenal ကတော့ပေါင်25တန်းနဲ့ဒူနီဗန်ဒဘိတ်ကိုခေါ်ယူနိုင်ဖို့အရေးကိုသူတို့ဘက်ကကြိုးပမ်းလျက်ရှိတယ်ဆိုတော့ဒါမီခဲအာတီတာနေနဲ့ကွင်းလေပိုင်းမှာအတိုင်းတာတစ်ခုတည်းရှိတယ်သူတို့ Hudson Award မရပါမဲ့ဒူနီဗန်ဒဘိတ်လို့ကစားမမျိုးကိုသူတို့ဘက်က target ထဲမှာထည့်လာတဲ့အခါပေးသက်တွေတော့နည်းနည်းလေးစိတ်လှုပ်ရှားစရာဖြစ်တယ်အာဆနယ်မှာနောက်ထပ်သတင်းထွက်နေသူက Eddie Nketiah ရဲ့ပဲဒီကစားမလေးကအသင်းကထွက်ခွာတော့မယ်ဆောင်းရသီကာလာမှာ Aston Villa ကိုပြောင်းချင်တယ်အဓိကစာချုပ်တက်တန်းကသူကယာဒီကုံမှာတက်တန်းကုန်မယ်လာကစားလိုပဲတက်တန်းကုန်မယ်ဆိုတော့အာဆနယ်ကဘာလင်ကန်ကိုတက်တန်းတိုးထားပြီးပြီဗျာအဘာမီယန်ကလည်းတက်တန်းတိုးထားပြီးသားဖြစ်တဲ့အချိန်တကယ်လို့နောက်တိုက်စစ်မှုတယောက်ခေါ်တယ်ဆိုရေးတာသူတို့ဘက်ကဒါအပြောင်းလဲလုပ်ဖို့ရှိတဲ့အခါမှာအာဆနယ်အသင်းက Eddie Nketiah ကိုထွက်ခွာခွင့်ပေးကောင်းပေးနိုင်တယ်ဆိုတော့ Eddie အနေနဲ့ဆောင်းဒီကလာမှာရောင်းထုတ်မှာလားနွေရာသီကြမှာပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားမလားဆိုတဲ့သတင်းတွေပေါ့နောက်ဆုံးတယောက်ကတော့ Ainsley Maitland-Niles ပါအာဆနယ်ကိုစွန့်ခွာပြီးတော့အသင်းပြောင်းဖို့ဒီအနည်းဆက်ဆုံးရောက်ခဲ့တယ်ဒါပေမဲ့လည်းအကြောင်းကြောင့်အဆင်မပြေလို့အာဆနယ်အသင်းမှာဆက်နေတယ်ဘယ်လောက်ထိဆိုလဲဆိုသူကအာဆနယ်အသင်းကထွက်ခွာခွင့်ပေးပါဆိုပြီးတော့သူ့ရဲ့ social media မှာတော့တင်ခဲ့သည်ဖြစ်တယ်နောက်ပိုင်းမှာပြက်ပြဲသွားတယ်ဆိုတော့လက်ရှိနေထားရအာဆနယ်အသင်းကအပြောင်းရွှေ့ဈေးကွက်မှာတေချာပေါက်ထပ်ပြီးတော့သုံးမယ်လို့ပြောထားတယ်ဒီနေ့ရာသီတွင်းမှာအသက်23နှစ်ရှိတဲ့ကစားမတွေကိုအဓိကဥတည်ခေါ်သွားတဲ့အခါမှာသူတို့ရဲ့ဂိုးသမားဘန်လန်တော့ကိုလည်းအင်တာမီလန်ကစိတ်ဝင်စားတယ်အင်တာမီလန်ကတော့ဘန်လန်တော့ကိုပြောင်းရွှေ့ကြီးတချို့ပေးရမှာဖြစ်တဲ့အတွက်ကြောင့်တစ်ဖက်ကအိုနာနာကိုပြောင်းလဲခေါ်ယူဖို့လုပ်နေသလိုအာဆနယ်အသင်းကလည်းအိုနာနာကိုစိတ်ဝင်စားတယ်ဘာကြောင့်လဲဆိုတော့ IS ဂိုးသမားကအသက်ကလည်း25နှစ်ပဲရှိသေးတယ်စာချုပ်ကလည်း2022ရာသီကုန်မှာတုတ်ကုန်ဆုံးမှာဖြစ်တော့အလွတ်ပြောင်းရွှေ့ခြင်းရနိုင်တော့အာဆနယ်ကအိုနာနာကိုအလွတ်နဲ့ခေါ်ပြီးတော့အောင်ရမ်ဆယ်နဲ့သူ့နဲ့ကိုထားပြီးတော့မှဘန်လန်တော့ကိုထွက်ခွာခွင့်ပေးမဲ့ပုံစံမျိုးဖြစ်တယ်ဆိုတော့လက်ရှိအနေထားရမီကေအာတီတာနဲ့အာဆနယ်အတွက်ရာသီအစမှာစိုးဝါတဲ့အခြေအနေတွေရင်ဆိုင်ခဲ့ရပေမဲ့တဖြည်းဖြည်းနဲ့တော့သင်းကိုစနစ်ကျတိဆောက်နေတယ်ဆိုတော့မေးချင်တာကအာဆနယ်အသင်းရဲ့ပရိသတ်တွေအနေနဲ့ဒီနေ့ရာသီမှာမီကေအာတီတာရဲ့အသင်းပေါ်နောက်ခေါ်ယူထားတဲ့ကစားမသစ်တွေပေါ်ဘယ်လိုမြင်လဲဒါအာဆနယ်အသင်းဘက်ကကစားမအချို့တွေကိုတော့ရောင်းထုတ်ဖို့ရှိတယ်ဒီကြားမှာချိန်ပါရဲ့ဟိုးဒင်းရဲ့ဖာဘလိုမာရီရဲ့ဂါဘရီယယ်ရဲ့ဘန်ဝိုက်ရဲ့ခန်းစင်မှုက9ယောက်တောင်ရှိတယ်အဲ့ထက်မှာအာဆနယ်ကအနည်းဆုံး1ယောက်လောက်တော့သူတို့ရောင်းဖို့လိုအပ်တယ်ဒီကြားမှာညာနောက်ခံလို့ဖြစ်ဘယ်လာရီအငှားထွက်သွားပေမဲ့လေအင်စလီမေလာနိုင်ဒက်စ်ကလာနိုင်လို့ဆက်ဒရစ်ဆွာရက်စ်လည်းရှိတယ်ဆိုတော့နောက်ခံလူကြီးပဲ4ယောက်လောက်ရှိတဲ့ခါမှာအာဆနယ်နဲ့ရောင်းထုတ်ရမယ့်နေရာလည်းအရန်များတယ်ဆိုတော့အသင်းမှာပိုရှာနေတဲ့မိုဟာမက်အန်နီနီအပါအဝင်ဘေကစားမတွေဆောက်ရတဲ့ဈေးကွက်မှာအာဆနယ်ကိုလမ်းခွဲသွားမလဲမီခဲအာတီတာနဲ့အဒူဒိုကရောတကယ်လိုအပ်နေတဲ့ထိပ်ဆိုင်ဆင်းရှိတဲ့ကစားမတွေကိုခေါ်ပေးနိုင်မလားလူရဒီလုံးကဥရောပထိုက်လုံးမှာပေါင်တန်း150နီးသုံးပြီးတော့ငွေအများဆုံးခဲ့တဲ့အသင်းကစောင်းရသည့်ဈေးကွက်မှာရောဘယ်လောက်ထိ response လုပ်မလဲအထူးနဲ့အာဆနယ်အသင်းတာဝန်ရှိသူတွေကတော့လူရဒီလိုပဲစောင်းရသည့်ဟာသူတို့အတွက်နောက်ထပ် aggressive ဆန်မဲ့ငွေကြေးထပ်သုံးဖို့အသင့်ရှိနေတဲ့ဈေးကွက်လို့ဖော်ပြထားတဲ့အတွက်အာဆနယ်ပြည်သက်တွေဘယ်လိုမြင်ကြလဲဒါကိုအသင်းရဲ့အခြေအနေအားလုံးအားရမှုအားမရမှုရှိတဲ့အကြောင်းလေးတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါနောက်တစ်ခုကတော့အာဆနယ်အသင်းတွေနဲ့ဒီနေ့ရာသီတွင်းမှာဥရောပပြိုင်ပွဲမကစားဘဲတပွဲတဲ့ကစားရတဲ့အတွက်ဘလောက်အတိုင်းတာနဲ့ရာသီအဆုံးသတ်သွားနိုင်လဲပွဲစဉ်တပွဲတဲ့ကစားတာကအာဆနယ်ကိုဘလောက်ထိအထောက်ပြုနိုင်လဲလက်ရှိအာဆနယ်နဲ့စိတ်ဝင်စားစရာအကြောင်းတွေကိုတင်ဆက်ပေးတာပါပြည်သက်တွေနေတော့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်